အားလုံးပဲမင်္ဂလာပါကျွန်တော်ဝတ်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ဆရာမင်းယူရဲ့ဝိထုတို့ပေါင်းချုပ်စာအုပ်ထဲမှာယောက်ျားကောင်းဆိုတဲ့ဝိထုကိုဖတ်ပြပေးခြင်းပါတယ်ယောက်ျားကောင်းအောင်ကုမ္ပဏီမှလက်ထောက်မန်နေဂျာကိုပါသူသည်ယနေ့ရုံးစင်း၍အိမ်ပြန်လာရာတွင်ခါတိုင်းနှင့်မတူပျော်ရွှင်တက်ကြွနေသည်အဘယ်ကြောင့်ဆိုသောလစာထုတ်သောနေ့ဖြစ်သောကြောင့်မင်းကိုပါသူသည်တလလျင်လစာ၅သိန်းရသည်ရုံးကြိုအိမ်ပြန်ခရီးကိုရုံးကပင်စီစဉ်ပေးသည်နှစ်သိန်းမှာအိမ်ငါးကဖြည့်၍ကြံ၃သိန်းမှာသူနှင့်ဇနီးမြမြတို့လုံလောက်စွာသုံးဆွဲနိုင်သည်သူတို့တွင်တမီးကလေးတစ်ယောက်ရှိသည်ထိုတမီးကလေးမှာအင်ဂျင်နီယာပွဲရဖြစ်သည်ငယ်တငယ်ချင်းဖြစ်သူအင်ဂျင်နီယာကလေးတဦးနှင့်အိမ်နောင်ပြုကနေပြည်တော်တွင်နေထိုင်လျက်ရှိသည်ထုံးစံအတိုင်းပင်သူသည်လစာထုံသည့်နေ့တိုင်းသူဇနီးမြမြအတွက်ခောက်ဆွဲကြော်တထုပ်ဝယ်သွားလိရှိသည်ယခုလဲလမ်းတွင်သူ့ကိုလိုက်ပို့ပေးသောယုံကဒရိုက်ဘာအားခောက်ဆွဲကြော်တထုပ်ဝင်ဝယ်စေပြီးလာခဲ့သည်အိမ်သို့ရောက်သောအခါသူဇနီးသည်မျက်နှာညှိုးငယ်စွာဖြင့်သူ့ကိုစီးကျူနေသည်အခါတိုင်းလစာထုတ်သောနေ့ဆိုလျှင်သူဇနီးမှာဝမ်းသာအားရတက်ကြွနေသည်ယနေ့တွင်မူမျက်စိမျက်နှာမကောင်းဘာဖြစ်နေပါသနီးသူသည်အမောပြေရန်ကလထိုင်တွင်ပြစ်ထိုင်လိုက်သည်ယော့မြမြ၏ဒီနေ့လာစားထုတ်တဲ့နေပဲမင်းဘုထုံးစံအတိုင်းခောက်ဆွဲကြော်တထုတ်လဲပါလာတယ်ကိုဘသူသည်ရသမျှလာစားအကုန်လုံးကိုမြတ်မြထံခါတိုင်းလိုပဲပေးအပ်လိုက်သည်ယခုအချိန်တွင်မြတ်မြသည်ရွှင်လန်းတက်ကြွစွာဖြင့်သူပေးသောလာစားနှင့်ခောက်ဆွဲထုတ်ကိုမယူဝိကြည်တန်းကြည်သာယူသည်ဟေးမြတ်မြမင်းဒီနေ့ဘာဖြစ်နေရလဲမျက်နှာကလည်းမကောင်းဘူးအခါတိုင်းကိုကိုလာစားထုတ်ရဲဆိုရင်ဝမ်းသာအားရဖြစ်နေကြပဲအခုဘလို့ဖြစ်နေရလဲကိုကိုကိုဖွင့်ပြောရမယ်ဝမ်းနဲ့မစုံဘူးပြောလဲမပြောချင်ဘူးဒါပေမဲ့ဖွင့်မပြောလို့မဖြစ်လို့ပြောရတော့မယ်ကိုကိုကိုမြအရင်လားကမွေးနေ့လက်ဆောင်အဖြစ်ဝယ်ပေးထားတဲ့ဂွန်းဆောင်ကြီးလေအခုမရှိတော့ဘူးနေဘူးထုတ်လန်းတာတော့ပျောက်သွားတယ်ဘသူခိုးသွားမှမသိဘူးဟေးဖြစ်မှဖြစ်ရလေကွာကိုကိုကိုမွေးနေ့လက်ဆောင်ပေးတဲ့ဂွန်းဆောင်မှပျောက်ရတဲ့လားဟုတ်တယ်ကိုကိုရေဂွန်းဆောင်နဲ့အတူမြရဲ့မျက်နှာတုပ်ပေါ်တို့ကိုကိုလုံကြီးတို့အတူလန်းတာလုံးဝမပျောက်ဘဲဒီကွန်းဆောင်သာရွေးပြောက်တာပဲစိတ်မကောင်းလိုက်တာကိုကိုရဲ့ကျမဖြစ်တနေ့လုံးငိုနေမိတယ်ကိုဘသူလည်းမျက်စိမျက်နှာမကောင်းသူ့ရာတွင်မျက်မြပို၍စိတ်မကောင်းဖြစ်နေပြီဆိုသဖြင့်မိမိပြောမိစကားများကိုရင်တွင်း၌သာပြောနေမိသည်ဖြစ်မှဖြစ်ရလေကွယ်ဒီကွန်းဆောင်မှာရွေးပြောက်ရတယ်လို့ကွန်းဆောင်ကလည်းမွေးနေ့လက်ဆောင်ငါနှမျောလိုက်တာဤသို့ရင်ထဲမှာပြောရင်သူသည်မြတ်မြအားစိတ်သက်သာရရန်ဖြောင်းပြပြောဆိုသည်ဘယ်တက်နိုင်မလဲမြတ်ရာပျောက်ကျင်တယ်လို့ပျောက်တာပဲပစ္စည်းတင်ခါရလူတင်ခါရမဟုတ်လားကျမလည်းစိတ်ကိုဖြေပါတယ်ဒါပေမဲ့ကိုကိုကိုမွေးနေ့လက်ဆောင်အဖြစ်ပေးတဲ့ပစ္စည်းမှရွေးပျောက်တာစိတ်ကြီးခိုက်လို့မဆုံးဆိုကမြတ်မြသည်မျက်ရည်ကိုတုပ်လိုက်သည်ကိုဘသူသည်မြတ်မြကိုဖြည့်သိမ့်ပေးရမှတစုံတစ်ခုကိုစဉ်းစားလိုက်သည်ဒီဆောင်ကိုကိုးသွားတာဘသူဖြစ်နိုင်လဲမြတ်မြကျမတို့ဒီအိမ်နဲ့ဒီခြံကိုငှားနေတာကြားပြီပဲအိမ်ကြီးချင်းတွေကလည်းယိုးသားတယ်ဓာတ်တီအစင်းတီပါဘလို့ပျောက်တယ်ဆိုတာစဉ်းစားလို့မရအောင်ဖြစ်နေတယ်အင်းတခုတော့ရှိတယ်အဲ့ဒီနေ့ကပလတ်စတစ်ကောက်တဲ့ကောင်ကလေးတစ်ယောက်ကိုတော့လှမ်းမြင်လိုက်တယ်သူလဲဒီတဝိုက်မှာပလတ်စတစ်ကောက်နေကြပါခိုးတယ်ဝတ်တယ်လို့မကြားဘူးပါဘူးဤသို့ဖြစ်ဂွန်းဆောင်ပျောက်သောကိစ္စသည်ပူပူနွေ့နွေ့ဖြစ်ရမှတဖြည်းဖြည်းအေးသွားသည်ညံများကကိုဘသူအတွက်ဂွန်းဆောင်အသက်ထက်ဝယ်ပေးသည်သူတို့အဖို့ဂွန်းဆောင်ပြောက်ဒီမှာအသေးအဖွဲပင်ဖြစ်သည်သူရတွင်မြမြကသူ့အတွက်မွေးနေ့လက်ဆောင်အဖြစ်ပေးထားသည်ကိုကိုဘသူသည်မကြာခဏပင်တွေ့၍စိတ်မသက်မသာဖြစ်နေမိသည်ပလတ်စတစ်ကောက်သောကောင်လေးသည်လည်းထိုနည်းမှဆ၍သူတို့လမ်းသို့မလာတော့ပေပျောက်ချက်သာကောင်းနေသည်အေကန်ဒီကောင်လေးပဲဆောင်ခိုးသွားတာဖြစ်မယ်ဟုမြမြကပြောသည်ကိုဘသူကလည်းအေးမင်းပြောတာဖြစ်နိုင်တယ်ဒီကောင်လေးကိုတွေ့ရင်တော့ငါအကြောင်းသိစီရစီမယ်ကိုဘသူကကြုံဝါလိုက်သည်ဤသို့ဖြင့်တစ်ပတ်မှနှစ်ပတ်နှစ်ပတ်မှတစ်လတစ်လမှနှစ်လအထိကြာသွားပြီကောင်လေးကိုအရေးအယောင်များမတွေ့ရသူရတွင်ယနေ့နနက်တွင်သူတို့တခိုးဟုထင်မှတ်သောကောင်ကလေးပေါ်လာသည်ပေါ်လာရာ၌အထုပ်တထုပ်ကိုတေချာစွာထုတ်လျက်သူတို့လင်မယားထံစိုက်စိုက်မြိတ်မြိတ်လာတွေ့သည်ကိုဘသူသည်ကောင်ကလေးကိုတွေ့သည်နှင့်တပြိုင်နက်တည်းပြေး၍လေကုပ်ကိုကိုင်လိုက်သည်နှရင်းကိုတစ်ချက်အုပ်လိုက်သည်ကိုကိုလက်လုံကုန်ပဲမလုပ်ပါနဲ့မြမြကအတင်းဆွဲထားရသည်ကောင်ကလေးမှာအသက်၁၄နှစ်ခန့်အရွယ်ခန့်သာရှိသေးသည်သူ့မျက်နှာမှာတခိုးမျက်နှာမျိုးမဟုတ်ရိုးသားပုံရသည်
သူ့လက်ထဲတွင်လည်းဂွန်းဆောင်အစ်တထည်ပါလာသည်သူသည်ကိုဘသူနှင့်မြမြတို့ကိုထိုင်ကြော့လိုက်သည်ထိုင်ကြော့ရင်သူ့ဖြစ်ရက်ကိုလည်းယိုသေးစွာပြောပြသည်ဦးလေးနဲ့တော်တော်ရဲ့ကျွန်တော်တခိုးမဟုတ်ပါဘူးဂွန်းဆောင်ကိုလည်းခိုးသွားတာမဟုတ်ပါဘူးကြံရမရဖြစ်ပြီးယူသွားတာပါကျွန်တော်အဖေအသေးအတန်မကျန်းမှဖြစ်ပြီးခိုက်ခိုက်တောင်းအောင်ချမ်းနေတာနဲ့ခြုံစရာမရှိလို့တိတ်တဆိတ်ယူသွားတာပါအခုအဖေဆုံးသွားပြီဆောင်ကလည်းမလိုတော့ပါဘူးအမေနဲ့ကျွန်တော်လည်းရှိသမျှဝင်ငွေလေးတွေစူးစမ်းစုပြီးစောင့်သိတထည်ဝယ်ပြီးပြန်လာပေးတာပါဟုပြောပြသည်ကိုဘသူနဲ့မြမြတို့မှမှင်တက်နေမိသည်ယုံရအခက်မယုံရအခက်ဖြစ်နေသည်ကိုဘသူကမင်းဗမာနေလဲဘသူနဲ့နေလဲမင်းဖေကရောဘာလုပ်လဲစသည်ဖြင့်ဇက်တိုင်မေးလိုက်သည်ကျွန်တော်အဖေကအဆကကုန်ထမ်းသမားပါအပေါင်းအသင်းတွေဖြတ်လို့အရက်သမားဘဝရောက်သွားတယ်နောက်ဆုံးအလုပ်လည်းမလုပ်နိုင်ပဲမကျမ်းမမာဖြစ်ပြီးအိရာတဲ့လဲတော့တာပဲဆရာဝန်ကိုပြတော့ယောဂါကကျွမ်းနေပြီမကြခင်ဆုံးတော့မယ်လို့ပြောပါတယ်အဖေကဆုံးကန်နေတော့အခုလိုစောင်းတွင်းမှာမခံမရက်နိုင်လောက်အောင်ချမ်းပြီးဖြစ်နေတယ်ကျွန်တော်တို့မှခြုံပေးဖို့ရစောင်းပါးလေးနှစ်ထဲပဲရှိတယ်အဖေကိုပဲမတည်ခင်အချမ်းတန်ကိုတတ်တောင်ဆိုပြီးရှိသမျှစောင်းလေးတွေနဲ့ခြုံပေးတယ်ဒါပေမဲ့မရဘူးအအေးတန်ကိုအဖေခိုက်ခိုက်တုံခံစားနေရပြီမတက်မတာဖြစ်နေရရှာတယ်ကျွန်တော်လည်းကြံရမရဖြစ်ပြီးဦးလေးတို့ဆောင်ကိုတိတ်တဆိတ်ယူသွားပြီးအဖေကိုခြုံပေးခဲ့ပါတယ်အဖေလည်းဂွန်းဆောင်ကိုနွေ့နွေ့ထွေးထွေးနဲ့ခြုံရင်းကဆုံးသွားရှာပါတယ်ဒီအကြောင်းတွေအမေတိတော့ငါသားမင်းမိုက်လိုက်တာကွာဘာကြောင့်သူများပစ္စည်းကိုခိုးယူလာတာလဲလို့အပြစ်တင်ပါတယ်အမေကပဲပြုတ်ရောက်ပါတယ်အမေကဒိုးသားမိချွေတာစားပြီးပတ်စံစုမယ်မင်းလည်းစူးစားပြီးပလတ်စတစ်ကောက်ငါလည်းစူးစားပြီးပဲပြုတ်ရောက်မယ်ရတဲ့ငွေနဲ့ဂွန်းဆောင်အစ်စ်တစ်ထည်အစားဝယ်ပိုင်ရှင်ကိုတောင်းပန်ပြီးဆောင်အစားပြန်ပေးခိုင်းပါတယ်ဒါနဲ့ကျွန်တော်တို့သားအမိငွေစုဂွန်းဆောင်အစ်စ်ဝယ်ပြီးယခုလာပေးတာပါကျွန်တော်ရှင်ခိုးတောင်းပန်ပါတယ်ခမားဟုပြောပြလျက်အထက်ထက်ရှင်ခိုးသည်ကိုဘသူကကဲမင်းဘမနေလဲကျွန်တော်မြောက်ကလာမနေပါတယ်မင်းပြောတာတွေဘလောက်မှန်လဲဆိုတာငါသိကျင်တယ်အခုပဲမင်းတို့နေတဲ့စီငါနဲ့အတူသွားမယ်ဤသို့ဖြင့်ကိုဘသူသည်တက္ကစီငါကကောင်ကလေးကိုကားပေါ်သို့တက်ခိုင်းသည်မြတ်မြတ်ကကိုကိုမြလဲလိုက်မယ်ဟုဆိုကအတူလိုက်လာသည်အတန်ကြာသောအခါသူတို့သည်မြောက်ကလာရှိအလွန်ကြောင်ကြလာသောလမ်းကလေးထဲမှကောင်ကလေးအိမ်သို့ရောက်သွားသည်အိမ်သာဆိုတော့လဲတဲကလေးသာဖြစ်သည်မလုံမကြုံတဲရှိတွင်အသက်50ကျော်မိမကြီးတယောက်ပဲရီများစိတ်နေသည်ကိုတွေ့ရသည်သူတို့သုံးယောက်ကားပေါ်မှဆင်းလာသည်ကိုတွေ့သောအခါမိမကြီးသည်အံ့ဩမဆုံးဖြစ်နေသည်ကောင်ကလေးကအမေကျွန်တော်ဆောင်းသစ်ပြန်ပေးလိုက်ပြီအခုဆောင်းပိုင်ရှင်ဦးလေးတို့လိုက်လာကြတယ်အကျိုးအကြောင်းကျွန်တော်ပြောပြပါတယ်ဒီကဦးလေးတို့ကတိကျင်တာနဲ့လိုက်လာတာပါဟုပြောပြသည်ကိုဘသူသည်သူတို့သားအမိနဲ့သူတို့ဘဝကိုတိရသဖြင့်စိတ်မကောင်းဖြစ်သွားသည်တစ်ဖက်ကလည်းဖြောက်မှတ်စွာဆောင်းအစ်စ်ဝယ်ပေးရှာသောအပြုအမူကိုလေးစားမဆုံးဖြစ်သွားသည်ကိုဘသူကမိမကြီးကလှမ်း၍မေးသည်အတော့နာမည်ဘယ်လိုခေါ်လဲမတင်အောင်ပါသားနာမည်ကရောမောင်တင်ဦးပါသူ့ကိုကြောင်းမထားဘူးလားသူ့ကိုစူးစမ်းကြောင်းထားပါတယ်ခုနှစ်တန်းအရောက်မှာသူ့အဖေအသေးအတန်မကျမ်းမမာဖြစ်လို့ပလတ်စတစ်ကောက်ပြီးတစ်ဖက်တစ်လမ်းကပတ်မိုးနေတာပါကျမပေးပြုတ်ရောင်းတာကလည်းအရင်နဲ့တော့သိမ့်မတွင်ကျလာပါဘူးရှင်ကိုဘသူသည်သူ့တို့သားအမိကိုကြည့်ကစိတ်ထဲတွင်အလင်းရောင်တစ်ခုဝင်လာသည်ထို့နောက်မျက်မျက်ကိုပဲမတိုင်မြင်ပြီးတော့ပဲတစုံတစ်ခုကိုဆုံးဖြတ်ချက်ချလိုက်သည်ကဲဒေါ်တင်အောင်မောင်တင်ဦးကိုပလတ်စတစ်မကောက်ခိုင်းနဲ့တော့ဆယ်တန်းအောင်ကြောင်းဆက်ထားပါကြောင်းစိတ်ရဲ့အားလုံးကိုကျွန်တော်လှစင်တာဝန်ယူပါရယ်စောင့်တစ်ကိုလည်းဒေါ်တင်အောင်တို့သားမိပဲယူပါဒေါ်တင်အောင်တို့တဲကလေးကိုပြင်လဲဆောက်ပါနောက်ပြီးအရင်များများစိုက်ပြီးပဲပြုတ်လဲရောက်မှာဟုပြောဆိုလိုက်သည်ထို့သို့ပြောဆိုပြီးငွေ5,000ထုတ်ပေးလိုက်သည်ဒေါ်တင်အောင်နဲ့မောင်တင်ဦးတို့မှာအံ့ဩမဆုံးဖြစ်ကြသည်သူတို့ကိုနှက်ကောင်းနှက်မဲ့များလာ၍မဆသည်ဟုပင်ထင်နေကြသည်သူတို့သားမိနှစ်ဦးသည်ကိုဘသူနှင့်မြတ်မြတို့ကိုအိမ်မော်တွင်ထိုင်စေကာလက်အုပ်ချီ၍ရှင်ခိုးကြသည်ဤတွင်မြတ်မြတ်ကလည်းလှည့်မြန်စွာနေရာမှထ၍သူခင်မိုးကိုထိုင်၍ရှင်ခိုးသည်မြတ်မြတ်သည်သူခင်မိုးကိုယခင်ကနှစ်နှစ်ကာကပင်ချစ်သည်လေးစားမိသည်ယခုမူသူခင်မိုး၏စိတ်ဓာတ်ကိုပိုမိုသိမြင်ကကြည်ညိုမိသည်ငါဒီလိုယောက်ျားမျိုးကိုရတာကံကောင်းလှပါတကားဟုရင်ထဲ၌ကျူးရင်မိလေသည်